တကယ်ကျင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုးလိုက်ပါတယ်ကျွန်တော်နေ့ဆက်ပြီးမဲ့ Anime ကတော့ Blue Lock Season 1ရဲ့ Episode 40ကနေ16ထိပဲဖြစ်ပါတယ် Isaki နဲ့ Naki ကိုရှုံးပြီးနောက်အခန်းထဲကိုပို့ခံခဲ့ရကဲအဲ့အခန်းထဲကိုရောက်လာတဲ့ Baru ကိုမြင်ပြီးအံ့ဩသွားခဲ့ရတယ် Baru ကသူ့အသင်းဖော်ရဲ့အားနည်းမှုကြောင့်ရှုံးခဲ့ရပြီး Baru ကိုခေါ်လိုက်ရင်အသင်းအင်အားမညီမမျှဖြစ်သွားမှာမို့လို့ Nishioka ကိုသာခေါ်သွားခဲ့တယ် Isaki ကလည်းအရှင်ဘွဲမှာဘာမှသိမစွမ်းဆောင်နိုင်ခဲ့တာကြောင့်စိတ်ဓာတ်ကျနေခဲ့တယ် Naki က Isaki ကိုကိုရကိုသွင်းယူနိုင်ခဲ့တာကြောင့်စိတ်ဓာတ်မချဖို့ပြောတယ်ဒါပေမဲ့ Isaki ကဆက်ပြီးအစိုးကြီးပဲတွေးနေတာကြောင့် Naki က Isaki ရဲ့စပင်ကိုဆွဲကင်ပြီး Isaki ကိုယုံကြည်ကြောင်းနဲ့မင်းကတန်ငါကိုအနိုင်ယူပေးနိုင်မှာလို့ပြောခဲ့တယ်။ Naki ကရီယိုကိုထားခဲ့ပြီး Isaki နောက်လိုက်ခဲ့တာဟာကိုကိုကိုယုံကြည်မှုပိုရှိချင်တာကြောင့်လို့ပြောတယ်။အခုအချိန်လေးရာ Naruhara နဲ့ Isaki တို့အသင်းအတွက်တတိယမြောက်ကစားသမားကိုလိုအပ်နေတယ်။အဲ့ဒါကြောင့်ချင်းချင်းဆော့ရပြီးနိုင်တဲ့အသင်းက Naki သို့မဟုတ် Baru ကိုရရှိမှာပဲဖြစ်တယ်။ပွဲစားတဲ့အချိန်မှာတော့ Baru ကချက်ချင်းတကူသွင်းယူပြီး Isaki နဲ့ Naki ကိုစကားတခွန်းပြောခဲ့တယ်။နောက်တော့ Isaki ကလူမရှိတဲ့နေရာစီ Naki ကိုပတ်စ်ပေးခဲ့တယ်။ Naki ကလည်း Baru ကဒီထိသူ့ကိုမလိုက်နိုင်မှန်းသိပြီးလှလပပပဲဘောလုံးကိုထိန်ကာကိုသွင်းယူနိုင်ခဲ့တယ်။ကနအကြမ်းပါနောက်တကိုထပ်သွင်းယူပြီးတကိုအတာနဲ့ဥဆောင်နိုင်ခဲ့တယ်။ Isaki ကဘာရုနဲ့ Naki တို့ဟာအရေးချင်းတူနေတာကြောင့်သူနဲ့ Naruhara ရဲ့အရေးချင်းကသာအနိုင်ရှုံးပုံမူတည်နေကြောင်းသိတယ်။အဲနောက်မှာ Naruhara က Isaki ကိုဘာလို့မင်းတို့အသင်းနဲ့ဆော့ခဲ့လဲဆိုတာသိလာလို့မေးတယ်။ Isaki ကလည်း Blue Lock ရဲ့အကောင့်တိုက်စစ်မှုထဲမှာပါတဲ့ Naki ကိုလိုချင်လို့မလားလို့ပြန်ဖြေတော့ Naruhara ကအဲ့ဒါအမှန်ပဲမင်းနောက်တစ်ချက်ရှိသေးတယ်လို့ပြောတယ်။အဲ့ဒါကတော့ Isaki ကိုအနိုင်ယူနိုင်ဖို့ပဲလို့ပြောခဲ့တယ်။အဲ့ဒါကိုကြားတဲ့ Isaki ကဘာမှပြန်မပြောနိုင်ခဲ့ဘူး။ Isaki ရဲ့နောက်ပတ်စ်ခုဟာဆူရခဲ့ပြီးဘာရုရဲ့ခြေထဲကိုရောက်သွားခဲ့တယ်။ဘာရုကလည်း Naruhara ကိုပတ်စ်ပေးပြီးပတ်စ်ပြန်ဆောင်နေပြီးမဲ့လေ Naruhara ကတယောက်တည်းကိုသွင်းမှုယုံကြည်ချက်ရှိရှိနဲ့ပြေးသွားခဲ့တယ်။ Isaki ကနောက်ကလိုက်လာတာကြောင့်ခိုးမဝင်ခဲ့ဘူး။ဒါပေမဲ့လည်းပြန်ထွက်လာတဲ့ဘောလုံးကိုဘာရုကထပ်ပြီးကိုသွင်းယူနိုင်ခဲ့တယ်။Isaki ဘောလုံးရပြီတပတ်သင်းနဲ့ရင်ဆိုင်ရချိန်မှာတော့တယောက်ချင်းပြိုင်ဖို့ယုံကြည်ချက်မရှိတာကြောင့် Naki စီပတ်စ်ပေးပြီး Naki ကပဲတက်တက်ကိုသွင်းယူပေးနိုင်ခဲ့တယ်။ Isaki ကလည်းအထွေထဲမှာပဲပျောက်ဆုံးနေပြီးတစ်ချက်တရီထားမိခဲ့တယ်။ကစားသမားတွေကဘောလုံးမရှိပေမဲ့လည်းသူတို့ရဲ့ position ယူမှုနဲ့တခြားသင်းမမြင်နိုင်တဲ့နေရာကိုဝင်ယူနိုင်ရင်ကိုရနိုင်တာကိုတရီထားမိခဲ့တယ်။ Naki နဲ့ Baru တို့က၄ကိုမြောက်စီသွင်းယူထားပြီးIsaki ကတော့ပွဲထဲဝင်ရောက်ဖို့ကြိုးစားနေခဲ့တယ်။ Isaki ကဘာရိုရဲ့ကစားပုံကိုကြည့်ပြီးသူမမြင်နိုင်တဲ့နေရာမှာ position ယူပြီးဘောလုံးရယူနိုင်မှသာနိုင်မှာဖြစ်ကြောင်းစဉ်းစားနေခဲ့တယ်။ Naki ကဘာရိုကိုသွင်းနေကြ9ရိုက်နာတီပြန်ဆုတ်သွားခဲ့တာကြောင့် Naruhara က Isaki တယောက်တည်းမဟုတ် AC pass လုပ်ပြီးကိုသွင်းနိုင်မယ်လို့ယုံကြည်နေခဲ့တယ်။ဒါပေမဲ့ဘာရိုကတော့သူ့ကိုမယုံတာကြောင့် pass မပေးဘဲရပ်နေတဲ့နေရာကပဲ away kick တစ်လုံးကိုကန်သွင်းခဲ့တယ်။ကန်ချက်ကကောင်းပေမဲ့လည်း9ရိုက်နာတီခဲ့တယ်။ပြန်ထွက်လာတဲ့ဘောလုံးကို Isaki နဲ့ Naruhara ကလိုက်ကြပြီး Naruhara ကပဲရက9စီကန်လိုက်ပေမဲ့လည်းလက်မအနှဲငယ်လွှဲချော်ခဲ့တယ်။အဲ့လိုနဲ့ပဲ Isaki ကဘောလုံးပြန်လည်ရရှိခဲ့ပြီး Isaki က9ရိုက်စီပြေးခဲ့တယ်။ဘာရိုကတော့အမြန်လိုက်နိုင်ခဲ့ပေမဲ့လည်း Naki ကိုပြန်ကြည့်နေရတာကြောင့် Isaki ကအခွင့်ကောင်းယူပြီးဘာရိုမမြင်နိုင်တဲ့နေရာစီပြောင်းပြေးခဲ့တယ်။ Isaki ရဲ့လှုပ်ရှားမှုတွေကိုတခြားကြည့်နေတဲ့ Naki ကတိတိကျကျပတ်စပေးနိုင်ခဲ့ပြီး Isaki ကအမှားရမရှိကိုသွင်းယူနိုင်ခဲ့ပြီးဘာရိုနဲ့ Naruhara တို့ကတော့အန်ဩကပါဇက်အဟောင်းသာဖြစ်နေခဲ့တယ်။ Isaki နဲ့ Naki တို့အနိုင်ရရှိခဲ့ပြီးပိုကောင်းတဲ့ဘာရိုကိုပဲရွေးချယ်ခဲ့တယ်။ Naruhara ကတော့စိတ်တကျနေခဲ့ပြီး Isaki ကမင်းအတွက်ပါအနိုင်ဆော့ခဲ့မယ်လို့အပိစကားပြောခဲ့တယ်။ Naruhara လည်းပြုံးပြီး Isaki ကိုအခုလိုသူများကိုတနာတဲ့စိတ်ကိုဖျောက်ပြစ်ဖို့ပြောကသူ့ရဲ့ရည်ချင်းတွေကိုလည်းချီးကျူးခဲ့တယ်။အဲ့ဒါတွေမဖြစ်ခင်အချိန်မှာ Kunikami နဲ့ Chikiri တို့ဟာပထမအဆင့်အပြီးအခန်းထဲဝင်လာချိန်နှစ်ယောက်သတင်းဖွဲ့ကနောက်တစ်ယောက်ရှာဖို့ပြင်ဆင်တယ်။အဲ့လိုနဲ့ပဲစိတ်ဓာတ်ကျပြီးထိုင်နေတဲ့ Rio ကိုမြင်ခဲ့တယ်။ Chikiri က Naki ကိုမတွေ့တာကြောင့် Naki ထားခဲ့လို့စိတ်ဓာတ်ကျနေမှတန်းသိခဲ့တယ်။အဲ့ဒါကြောင့် Rio ကို Naki နဲ့ Isaki တို့ကိုတူတူချိန်မုန်းကြမယ်လို့ခရီးပေးပြီး Rio ကိုသူတို့အသိစီခေါ်လာခဲ့တယ်။ Isaki နဲ့ Naki တို့အခန်းကို Baru ရောက်လာခဲ့ပြီး Baru ကစပြီးဆရာကြီးလုပ်တယ်။ Naki ကတော့စကားကိုနားမထောင်ဘူး။ Isaki ကတော့ Baru ဟာစီကန်းရှိပြီးသူ့ရဲ့စီမံခန့်ခွဲတက်မှုကြောင့်ပဲကစားသမားကောင်းတယောက်ဖြစ်နေတယ်လို့ယူဆခဲ့တယ်။လေ့ကျင့်ခန်းဆင်းတဲ့အချိန်မှာတော့ Baru က45မိနစ်စာပြင်းထန်တဲ့လေ့ကျင့်ခန်းလေးကိုလုပ်တယ်။ Isaki ကလည်းတွေ့တဲ့ချင်တာကြောင့်လိုက်လုပ်တယ်။ Rio Kunikami နဲ့ Chikiri တို့ကလည်းနောက်ပွဲအတွက်လေ့ကျင့်နေကြတယ်။ညစာစားတဲ့အချိန်မှာတော့ Isaki က Baru ကိုတင်းစီလုံးညင်မှုကအရေးကြီးကြောင်းရှင်းပြတယ်။ Baru ကတကူကောင်းဆန်တာကြောင့်အသင်းဘော်တွေကို pass မပေးဘူး။ Isaki ရောရွေသွားချိုးတဲ့အချိန်မှာ Rio အသင်းနဲ့တွေ့တယ်။ Baru, Naki, Chikiri နဲ့ Kunikami တို့ကချင်းချင်းတက်ကြပြီးမဲ့လေ Rio ကတော့ Naki ကိုမြင်ပြီးစင်ခေါ်ခဲ့တယ်။ Isaki တို့ကလည်းချက်ချင်းလက်ခံခဲ့တယ်။ပွဲမစခင်အချိန်မှာ Isaki တို့ကသူတို့အစီအစဉ်ချပြီးသူတို့ဖွဲ့သားတွေရံဖြစ်စီဖို့အတွက် Isaki ကပဲဦးဆောင်ရမှာပဲဖြစ်တယ်။နိုင်ရင်ရွေးမဲ့လူကိုဆုံးဖြတ်အချိန်မှာတော့တယောက်တူးစီရွေးကရံဖြစ်နေခဲ့ကြပြီးပွဲကိုဦးစားပေးကစားဖို့ပဲဆုံးဖြတ်ခဲ့ကြတယ်။ကွင်းထဲဝင်လာတဲ့အချိန်မှာတော့ Isaki ဟာကြောက်နေလို့မရဘူးလို့တွေးနေခဲ့တယ်။Rio တို့ကလည်းစိတ်တက်တက်ကြနေခဲ့တယ်။ပွဲစားတော့ Isaki ကဒီပွဲဟာရေးကြည့်ပြီး Baru ပုံမူတည်နေကြောင်းတွေးနေခဲ့တယ်။ Baru ကလည်းပုံမှန်တိုင်းပဲပွဲစားခံတယ်။ Rio တို့အဖွဲ့က Baru ကိုပိတ်ဖို့စီစဉ်နေဆွဲထားပြီးအာတန်နဲ့ Kunikami က Baru ကိုပိတ်ဆော့တယ်။ Isaki ကလည်းဘောလုံးကိုတောင်းနေပေမဲ့ Baru ကမပေးခဲ့ဘူး။အဲ့ဒါကိုသိတဲ့ Rio က Baru ကိုနှစ်ယောက်ပေါင်းပြီးဘောလုံးလူကရရှိခဲ့တယ်။ Naki ကရှေ့တန်းမှာရှိနေတာကြောင့် Kunikami နဲ့ Rio ကိုတောက်တဲ့ခုခံရမှာပဲဖြစ်တယ်။ Rio က Kunikami ရှိတဲ့နေရာစီဘောလုံးကန်ခဲ့တယ်။တကယ်တော့အဲ့ဘောလုံးက Chikiri စီပေးလိုက်တာပဲဖြစ်တယ်။ Chikiri ကဘောလုံးရသွားပြီးမဲ့ Naki ကနောက်ကကတ်လိုက်လာခဲ့တယ်။ဒါပေမဲ့ Naki လည်း Blue Lock မှာအမြဲဆုံးကစားသမားဖြစ်တဲ့ Chikiri ရဲ့အရှိန်ကိုမမီခဲ့ဘူး။အဲ့လိုနဲ့ပဲ Chikiri ကအရေးကြီးတဲ့ပထမဂိုးကိုသွင်းယူနိုင်ခဲ့တယ်။အဲ့မှာ Naki နဲ့ Isaki တို့ကလည်းတင်းနေကြက Episode 16လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။